ยามานายงานตาเตียวหมดตาวนฤทธิ์แดลุไตผีโกตุตีซอซอเยชูโกตรีตอลุกูโกไรเมเทลุกูกันจมโกพันติโบเมเปโซตาตุงีมะชีเยติโมเกรซิสเนตคูมายาลาเรติอควินเยโม ไม่ได้ยาหาบวันคือไม่ได้ยาหาสิ่งคือไม่ได้ยาหาไหนกันคือมีบาปปีดูมีอันเนี่ยตบรากาสาจีเกไม่ได้ยาสิดูดูเทวาโซลาลาลาจูรูลาเมเปโซ ကျင်ရနိုင်မဲ့အခွင့်အရေးတသက်မှာဆက်နေခါပဲကြုံရမဲ့အခွင့်အရေးဒီလိုခွင့်အရေးရဖို့ပိတ်ဆက်ခဲ့တဲ့ဒီနေ့တည်းနိုင်ငံသားပိသားလိုမဲပေးကြဆိုရမနေမဲတပြားဟာတိုင်းပြည်ရဲ့ရှေ့ရေးကိုရင်သွေးရဲ့ရှေ့ရေးမိသားစုရဲ့ရှေ့ရေးတာဝန်တည်တဲ့ဆွာစင်းစားချင်းချင်းတွေညီညာတော့လက်များနဲ့နိုင်ငံသမိုင်းကိုရေးမျိုးဆက်တဲ့လူငယ်ចောင်းသားများလဲအသက်ပြည့်ပြီဆိုမဲကိုသွားချက်တောင်သူဦး
내비바နိုင်ငံသားတယောက်ရဲ့တာဝန်ကြီးဖို့၅နှစ်မှတစ်ကြိမ်ရရှိတဲ့အခွင့်အရေးအတွက်ကျွန်တော်ကတော့လာမယ့်2020ရွေးကောက်ပွဲမှာနေပြီးမှာပါဘလို့ပဲမတူညီ क्वे ပြားမှုတွေရှိပါသည်နိုင်ငံအတွက်နိုင်ငံသားအပေါင်းတယောက်အနေနဲ့မဲစည်းစစ်ပါမယ်နေပြီးပါမယ်မဲတပြားဟာတိုင်းပြည်အတွက်အရေးကြီးတာမို့လို့ပထမဦးဆုံးချိန်နေပြီးမယ်လူငယ်တယောက်အနေနဲ့ညီမမပြတ်မကွက်နေပြီးပါမယ်ကျွန်တော်ပြည်သားကိုရောက်နေတာ10နှစ်ကျော်ရှိပါတယ်အမိမြေနဲ့အနေဝေးပေမဲ့ကျွန်တော်တွေးမသေးပါဘူးအနိုင်ငံသားတယောက်အနေနဲ့ကိုယ်ယူစွာမဲပေးသွားမှာမဲပေးဖို့သင့်ကျွန်တော်တို့ဘဝအနာဂတ်အတွက်2020ရွေးကောက်ပွဲမှာကျွန်တော်တို့မဲုံမဲသွားစီမဲတင်ကြပါပေးမှာပါအနိုင်ငံသားတယောက်တို့တောင်းဝင်တွေ့သေးတယ်လူတိုင်းပြည်ကိုတူတီဆောင်ဆိုရင်ရှိကိုတွေ့တော့လို့ကိုကိုရိုင်းမဲတယ်လို့ကိုကန်ချမကိုဖန်တီဖို့မဲပေးဖို့Democracy's net kuma yala re di khwin ye mo Yong pya ne chin le ne nai ngan ya cha yaw si ko nai ngan phi tu ta yaw mo me pe so me bya ha war khu me bya ha snit khu me bya ha nai ngan khu me ba ki tu ya ne ra ga sa chi ke me La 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 do do la me pezo Hey la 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 do do la me pezo Hey po re po ma yo u u re jo ro yo ta mi ye pe me nya atat che re lu nge a long he ကြပါမင်းများကကိုမနာက
ြတ်တာ